အဲ့တော့ရှင်မောဂလန်နဲ့တွေ့တဲ့အခါမှာဒီမျိုးသမီးကသူ့ရဲ့အလှပလေးကိုပြပြီးရှင်မောဂလန်သဘောကျအောင်ကြိုးစားခဲ့တယ်။အဲ့ဒါလို့ကြိုးစားတဲ့အခါမှာရှင်မောဂလန်ကသူ့ကိုတဲ့တဲ့ပဲတရားဟောခဲ့တယ်။နော်။သူ့ရဲ့ဘဝအခြေအနေကိုကြည့်ပြီးဟောဖို့ကတော့ဘာလို့လဲ။အဋ္ဌိကင်္ဂလကုဋ္ဌိကေမန္တနာရုပတိပ္ပကေရှင်မောဂလန်ကပြောတယ်နမမင်းရဲ့ရုပ်အစင်းကိုပြနေတာမင်းဟာတကယ်ကိုယ်ခန္ဓာကိုပြန်ပြီးတော့အလေးနဲ့ထားချည်တဲ့အယိုးစုကြီးကိုအပေါ်နေပြီးတော့အရေတွေဖုံးထားပြီးတော့အထဲထဲမှာအသားဆိုင်နေထက်သွင်းထားတဲ့အိတ်ကြီးနဲ့တူတယ်တဲ့ဒီရထုပူရိဒုက္ခံတိအနံဆိုးရာတွေနဲ့ပြည့်ပြီးညွန်စရာကောင်းတယ်ပရခတ်တွေမပါတဲ့အဲ့ဒါသူများတွေကတော့နှစ်သက်ဆရာကြီးတို့မြင်ကောင်းမြင်နိုင်မယ်တကယ်ကြည့်လိုက်မယ်ဆိုလို့ရှင်အယိုးစုကိုဖရိန်လုပ်ပြီးတော့အရေးပြားနဲ့ကွတ်ထားပြီးတဲ့အခါအပေါ်ရအစင်တစားတွေဆင်ထားလို့အတွင်းထဲကအလွန်မသရီဆရာတွေကိုထည့်ထားတဲ့အရာတွေသာဖြစ်တယ်ကုထဘတ္တိတသောနတ္တိမစင်းနေအပြည့်ထည့်ထားတဲ့အိတ်ကြီးကိုအပေါ်ကလှလပပဤအယောင်လှလနဲ့အိတ်ကြီးနဲ့ချုပ်ထားသလိုမစင်းအိတ်ကြီးကိုအပြင်ဘက်ကအလှပတွေချဲ့ထားသလိုပဲဥရခန္တိပိတာစိနိနဝသောတာနိတေကာယေယာနိတတန္တိတန္တန္တိတပ္ပတာကိုးပေါင်းတွာရအမဝါကနေပြီးယွန်စရာတွေဟာအမြဲစီးထွက်ပြီးတော့နေတယ်တဝတ္တရီတံနဝတောတိဒုက္ခန္တကရံပရိပန္တဘေတဏမှာရှိတဲ့ကိုးပေါင်းတွာရအမဝါတွေကအလုံးမဲယွန်စရာကောင်းလောက်ထွက်နေတာဖြစ်တယ်ပေါ့မီလန်စယထာသူစိကမောဘိက္ခုပရိဝိစေယတေယအေးမစင်ဘုံကြီးနာနာမဆိုလို့မကတ်ချင်တယ်လို့ပဲတကယ်အစစ်အမှန်ကိုသိလိုက်အပေါ်ယံကလိမ့်ကျဲထားလိမ့်ကျန်ထားတဲ့အနတ်နေအပေါ်ယံကလွှမ်းထားတဲ့အဝတ်အစားတွေဆင်မြန်းထားတဲ့ယရနာတွေဖိလိန်ထားတဲ့အရာတွေကြောင့်တင့်တယ်သလိုထင်ရတော့လဲအတွင်းကိုနှိုက်ကြည့်လိုက်မယ်ဆိုရင်မတ္တရီဇာတွေဖြစ်လို့မစင်ပုံကြီးနာမကတ်ချက်သလိုပဲလို့ရှင်မောဂလန်ကသူ့ကိုဒီလိုဆုံးမလိုက်တဲ့အခါကျတော့သူဟာတန်ဝေကားဖြစ်သွားသူ့ကိုသူလုံးဝထင်ကြည့်ပြီးဒါတွေမစင်သာမိဘူးရှင်မောဂလန်ပြောပြလိုက်တဲ့အခါမှာဟုတ်တာပါလားငါရဲ့ခန္ဓာကိုယ်ကြီးဟာဒီပုံစံအတိုင်းပဲနော်လောကလူတွေကမစင်စားလို့တာကိုစင်စားလိုက်မယ်ဆိုရင်မနဲ့အေးရထားရင်လူတွေပဲသွားကြတွိုင်းနဲ့တည်းဝင်နေမလုပ်လဲမျက်နာသစ်တာကအစကိုယ်ခန္ဓာကိုယ်ရဲ့အညစ်အကြေးတွေကိုသုတ်တင်ကြတန်ရှင်းနေရင်ဘယ်သုတ်တင်မလဲမတန်ရှင်းလို့သုတ်တင်တာပေါ့အဲ့တော့ခန္ဓာကိုယ်ကထွက်လာတဲ့အရာတွေဟာမွေးကြိုင်တဲ့အနတ်တို့တခုမှမရှိဘူးမမွေးကြိုင်လို့မှပြင်မဲ့ကမွေးကြိုင်တဲ့အနတ်တွေနဲ့ဖုံးဖိထားကြရတယ်ကာကွယ်ထားကြရတယ်အဲ့ဒါလို့လုံနေတာအပေါ်ယံလေးကြည့်ပြီးအတွင်းကိုမကြည့်နိုင်တဲ့ပုဂ္ဂိုလ်တွေဟာတမ္မမှုတွေတဏှာတွေဒီလိုဖြစ်လာတယ်လို့ဆိုဆိုအဲ့တော့ရှင်မောဂလန်ခေါ်လိုက်တဲ့အခါကျတော့ဒုက္ခနာကိုယ်ပေါ်မှာသူစိတ်ပြက်ပြီးအမှန်မြင်လာတဲ့အခါမှာတံဝေကတွေကြီးစွာဖြစ်ပြီးတော့ဘိက္ခုနီမအဖြစ်သူဟာသာသနာပေါ်ဝင်ရောက်လိုက်တယ်။ဝင်ရောက်ပြီးတော့ဘိက္ခုနီမအဖြစ်နဲ့တရားဓမ္မကိုချင့်ချံကြိုးကိုအားထုတ်တာ။အဲ့ဒါလို့တရားဓမ္မချင့်ချံကြိုးကိုအားထုတ်လိုက်တဲ့အခါကျတော့မဟာသူကရှင်မမောဂလမထေရမြတ်ရဲ့ဆုံးမသွန်သင်ချက်အတိုင်းဘိက္ခုနီဘုရားနဲ့သစ္စာပိဏ္ဏစရိတဝါနာမုံဓာတံဃာတိပါရုတာခေါင်းပြောင်အောင်ရိပ်ပြီးသင်္ကန်းကြီးကိုခြုံလို့
When I buy my murema song and toabi, Nidhe na rukha mulami, tibinye aumakana thaiye, Awitakata lavini, Vipadana chinzen go chinzen joko atho laide, Tukhana gojiye, abjede go shu biro, Tabawa de yariha, Shona de yata de nyada apsepi, Ngalo sozi alem shivu, Ngahalo sozi alem shivu, ธรรมเสยสุราเลตะคู่มาไม่ရှိဘူးဆိုတာดิအဲ့ဒါดิအလေးနဲ့ထားပြီးတော့တမထချင်းစဉ်ဝိပဿနာချင်းစဉ်ကမ္မထအာယုန်ကိုချင့်ချံကြိုးကိုအထုတ်လိုက်တာသူဟာဒုတိယဆန်းနောက်ရောက်သွားတယ်အဲ့ဒီဒုတိယဆန်းအဆင့်တမာတိကိုခြေခံပြီးတော့ဝိပဿနာတရားကိုချင့်ချံကြိုးကိုအထုတ်လိုက်တဲ့အခါကျတော့ရဟန္တာမကြီးဖြစ်သွားတယ်လို့ဒီလိုဆို ไอ้ดุริยะสังหาวิปัตตนาญาณเนี่ยအခြေခံတမထအောင်မြင်ပြီးတော့ဝိပัตตနာခြင်းခြင်းကိုကျင့်လိုက်တယ်အဲ့ဒီလိုယန္တမကြီးဖြစ်သွားတာကိုသူဘာပြောလဲဆိုတော့တပ္ပိယောဂသမုစိတ်တာသူစိတ်ထဲမှာအာယုန်နေတွေဖက်ထားတဲ့တွေ့တာထားတဲ့အတွေ့အတာတွေအားလုံးကိုသူဖြတ်လိုက်နိုင်ပြီအရင်ကဆိုရင်ဒုက္ခနာကိုပေါ်မှာသူဒါတွေ့တာ ခန္ဓာကိုယ်ပေါ်မှာတွေ့တာသည့်အတွက်ကြောင့်ဒီသူတဲ့အဝတ်အစားတွေသူစင်နဲ့ပိုင်ဆိုင်နဲ့ယရနာတွေပေါ်မှာလဲတွေ့တာမှုတွေအများကြီးရှိတယ်။သူများကိုလည်းသူ့ကိုတွေ့တာအောင်သူကြိုးစားခဲ့တယ်။အဲ့ဒီတွေ့တာမှုတွေနှောင်ကြိုးတွေအားလုံးကိုသူဖြတ်တောက်လိုက်ပြီးတွေ့တာမှုတွေလုံးဝမရှိတော့ဘူး။ရေဒိဗ္ဗာယေစမနုတာ နတ်နဘဝတွေ့တာလားလူဘဝတွေ့တာလားဘယ်တွေ့တာမှုမှမရှိတော့မရှိတော့ပဲခေပစ်တော်အာသဝေတ္တဖြစ်တိတိဗုဒ္ဓံမိနေဗုဒ္ဓသူတဏ္ဍမှာမျက်စိကကြည်လိုက်လို့နှစ်သက်တယ်မနှစ်သက်ဘူးဆိုတဲ့အာသဝတရားတွေမျက်စိကဝင်လာနိုင်တဲ့အာသဝတရားတွေနားကနားထောင်ပြီးဖြစ်ပေါ်လာနိုင်တဲ့အာသဝတရားတွေ နှာခေါင်းကအနံ့ရှူပြီးဖြစ်ပေါ်လာနိုင်တဲ့အာသဝတရားတွေခန္ဓာကိုယ်ကထိတွေ့ပြီးလျှာကလည်ရက်ပြီးခန္ဓာကိုယ်ကထိတွေ့ပြီးဖြစ်ပေါ်လာနိုင်တဲ့အာသဝတရားတွေစိတ်ထဲကကြံတွေးပြီးဖြစ်ပေါ်လာနိုင်တဲ့အာသဝတရားတွေကိရိတာတရားတွေအားလုံးသူဟာအတိဉဏ်ဖြင့်ရှင်းပြလိုက်နိုင်တယ်တဲ့ရှင်းပြလိုက်နိုင်တော့တိတိဗုဒ္ဓံမိနေဗုဒ္ဓသူ့ရဲ့ရင်ထဲနှလုံးထဲအခုမှအေးချမ်းမှုတွေကိ